တငယ်ချင်းတွေကပပားရှိပြီးတော့သူ့မှာဘာလို့မရှိတာလဲပေါ့နော်အဲ့လိုဆိုဟိုသူများတွေကအဖေတယောက်အမေတယောက်နှစ်ယောက်ပေါင်းတော့မှပြည့်စုံတာကြကြက်နဲ့ချူချူလေးမှာ all in one မိမေတယောက်ခင်းနဲ့အားလုံးပြည့်ပြည့်စုံစုံရတယ်ပေါ့နော်ညလုံးလေးကအယောင်တောက်သွားပေါ့နော်သူအဲ့လိုလေးသူ့ကိုသူအားရှိသွားစေချင်တာပေါ့နော်ကျူးနဲ့ကြက်ကြက်ကြက်ကတော့ကြောင်ပြောင်းသွားတာပေါ့နော်ဂျကျူးလေးကတော့စတတ်တာပေါ့နော်အဲစတတ်တဲ့အခါကျတော့ तू ကဂျကျူးကနည်းနည်းလေးအဲ့လိုအစွဲလမ်းကြီးရယ်ပြောရမှာပေါ့နော်ဂျကျက်ကျတော့နည်းနည်း flexible ဖြစ်တယ်လူကြီးဆန်တယ်အဲ့တော့ तू ကအဲပြောင်းပြောင်းချင်းနည်းနည်း3-4ရက်လောက်ပဲ तू နည်းနည်းလေးဤတာပေါ့နော်နောက်ပိုင်းကျတော့ तू အဆင်ပြေသွားတယ်ဂျကျူးကျတော့အစွဲလမ်းကြီးရယ်အခါကျတော့ तू ကအဲအဲ့လိုရအိပ်ပြီဆိုရောင်းတယ်မနက်ကျရင်ကြောင်မသွားချင်ဘူးဆိုပြီးတော့အိတ်နေတဲ့စကားတွေပြောအဲအဲ့လို तू စိတ်တယ်မှာဆွဲနေရပါတော့အခုကတော့သူတို့တက်တာနှစ်ပတ်ကျော်သုံးပတ်ထဲမှာဆိုတော့အဆင်ပြေသွားပြီအဲခုထိတော့ဒါမဲ့မေမေအเจ้าမှာလိုက်ဆောင်တော့လို့ပါရယ်ပြောတော့မယ်အဲ့လို့ဆိုတော့မဆိုးပါဘူးသူတို့ရုတ်တရက်အမေနဲ့အကြာကြီးခွဲပြီးတော့သွားနေရတဲ့အချိန်မှာသူတို့နေသားကြတာ adaptation မြန်တယ်လို့တော့ပြောလို့ရပါတယ်ဟုတ်ဆိုတော့အเจ้าတက်ရှင်မိလေးနဲ့ခွဲရတယ်မေမေရဲ့ခံစားချက်လေးပေါ့ပြောပြပြပါဦးမှန်တိုင်းပြောမနိုင်ပြောတာတော်တာပါဘာခဏတည်းရတာဟုတ်ပါဘူးဗျအဲ့လိုပေါ့နော်ဒါကတော့မေမေတွေတိမဲ့ခံစားချက်ပေါ့နော်ဘာဖြစ်စောနမျက်တို့သူတို့ရှိနေတဲ့အချိန်ဆိုလို့ရှိရင်အလုံးမှာအာယုံစိုက်လို့မရဘူးပေါ့နော်သူကအဲ attention လိုချင်တယ်ခလေးဆိုတဲ့သဘောက attention လိုချင်တယ်အမေကဒီတိုင်းနေနေအကောင်တစ်ခုခုအာယုံစိုက်ပြီးတော့လှုပ်ပြီးဆိုရင်အနာလာကတ်ပြီးတော့ပေါင်ပေါ်ထိုင်မယ်ဟိုကလှုပ်ပေးပါဒီဟာလှုပ်ပေးပါပေါ့နော်အဲ့လိုဆိုသူတို့ရှိနေတဲ့အချိန်ဆိုကိုကအလုံးမှာအရန်ကြီးအာယုံစိုက်လို့မရဘူးသူတို့အတွက်အချိန်ခွဲပေးရတာပေါ့နော်ကြောင်းသွားတတ်တဲ့အချိန်ကျတော့ဟိုစိတ်လဲချထားတယ်လေသူတို့ကြောင်းမှာအစာတင်နေတယ်ပေါ့နော်စိတ်လဲအေးသွားတဲ့ခါကျတော့ကိုကအလုံးပေါ်မှာအေးစီစီလှုပ်လို့ရတယ်အလုံးပေါ်မှာအာယုံစိုက်လို့ရတာပေါ့ဟုတ်ကလေးတွေရောအမထားခဲ့လို့ရေကောက်ပုံလေးနေလာမှာနေတယ်နေတယ်သူတို့ကငငယ်တဲကအကျင့်ပါသွားရလဲပါမယ်ထင်တယ်အဲမြူသားဆုပ်ပြီးတော့ဂျူဂျူလေးက6လကျော်ပေါ့နော်6လကျော်တည်းရဆိုတော့သူကအဲ့ဒီဟိုဂျူဂျူလေးကိုကြည့်ပေးတဲ့ဆရာမဆိုလို့ရှိရင်ဂျက်ဂျက်လေးလာတဲ့ရကြည့်တာဟိုဂျက်ဂျက်လေးငါနှစ်ပြည့်တော့ပဲအခုဒီနှစ်ယောက်လုံးကိုကြည့်ပေးနေတော့ပဲပေါ့နော်အဲ့လိုဆိုတော့သူတို့စိတ်ထဲမှာလည်းလုံခြုံတဲ့သူတယောက်ရှိနေတယ်သူတို့အဲ့လိုမျိုးဖြစ်တဲ့အခါရောပြီးရင်နောက်တစ်ခုကဘာထူးဆန်းလဲဆိုတော့သူကအရန်လိုက်ချင်တာတနေရာသွားရင်အမေသွားရင်လိုက်ချင်တယ်ဒါမဲ့ဘလို့ပြောလိုက်ရင်ရလဲဆိုတော့မမေကအလုတ်သွားလုတ်မှာလို့ပြောလိုက်လို့ရှင်လုံးဝလိုက်မယ်လို့မပြောတော့ဘူးသူတို့စိတ်ထဲမှာအမေလုတ်သွားလုတ်တော့မယ်ဆိုလို့ရှင်သူတို့မလိုက်ရအောင်ဆိုရယ် concept လေးရသွားအောင်ပေါ့နော်ပီတီကအရန်ဟိုဟာဖြစ်တာပေါ့နော်ဘာဖြစ်စော်လေအရန်တိတက်လို့ကိုလေးတစ်ခါလေးချလို့ရှင်ဟိုဟိုခလေးတွေအားထောင်ထားတယ်ပေါ့နော်ဘာဖြစ်စော်သူဟိုသူတို့အရွယ်လေးနဲ့သူတို့တိတက်ကြတယ်ပြီးတော့အလုတ်အရန်ဝိုင်းလုတ်ချင်တာအဲ့ရဝိုင်းလို့ချင်တာအိမ်မှာနမက online shop လုပ်တော့အိမ်မှာပဲရှိတာပေါ့နော်အိမ်မှာပဲရှိတော့အဲ့တော့အဲ့ပစ္စည်းတွေပါရအိမ်မှာပဲဆိုတော့တစ်ခါလေးလာလို့ရှင်သူကပစ္စည်းကိုဝိုင်းတဲ့တာအရန်ဝိုင်းတဲ့တာအရန်လုတ်ပေးချင်တာသူကအရန်အလုတ်မှာအရန်စိတ်ဝင်စားတယ်နမက်အဲ့ဒါသဘောကျတာပေါ့နော်အဲ့နမက်တို့မိတ်ဆွေတွေထဲမှာဆိုလို့ရှင်တချို့ဆိုရင်သူတို့ကလေးတွေငငယ်တွေကအလုတ်နဲ့ရင်းနှီးအောင်လို့ train လုပ်ထားတယ်အဲ့ဒီကလေးတွေကအရွယ်တခုရောက်တဲ့အခါမှာငငယ်တော့ကအလုတ်ဘာမှမသိဘဲနဲ့နေခဲ့တဲ့ကလေးနဲ့အလုတ်ခွင်ရောက်တဲ့အချိန်မှာအရန်ကွာတယ်ပေါ့နော်အဲ့လို့ဆိုကိုယ်ကလေးတွေကိုလည်းအဲ့လိုလေးဖြစ်စေချင်တာပေါ့နော်သူတို့အလုတ်အကြောင်းနားလဲစေချင်တယ်ရင်းနှီးစေချင်တယ်ဘာဖြစ်စော်လေးနမက်ရဲ့ကြည်မှန်းချက်ကသူတို့နှစ်ယောက်လုံးသူတို့ခြေထောက်ပေါ်သူတို့ကောင်းကောင်းရက်မြန်မြန်ရက်တည်သွားနိုင်ဖို့ပဲပေါ့နော်ဘာဖြစ်လို့ဆိုတော့ကိုကတယောက်တည်းဆိုတော့ကိုလည်းဘယ်ရွယ်ထိအသက်ရှင်မယ်ဆိုတာလည်းမသိဘူးအဲ့တော့သူတို့လေးတွေကိုတန်မာစီခြင်းနဲ့ဟိုသူတို့ကိုသူတို့ရက်တည်စီခြင်းနဲ့ပေါ့အဲ့ကြောင့်အခုလေအလုပ်လေးတွေကိုလည်းသူတို့ကိုလည်းပြောလဲပြောပြရတာလည်းပါမယ်ခြင်းနဲ့ဟုတ်ဆိုရင်အပြင်းပြတာရောမိမိတာရောလို့ခုလုံးကဒါကလေးတွေပေါ်မှာပေးရတယ်လေကလေးတွေကိုဒါအသားကျမှုပေါ်မှာအဲ့ဒါမျိုးလေးရောဘယ်လိုလေးဖိတ်ဖြစ်လဲမှာဟုတ်ဘူးအဲအဲ့ဒါလေးတွေကလေးတခုပြောပြရင်ဘယ်လိုလဲဆိုတော့တချို့ကလည်းနမျက်ကိုဗာပြောလဲဆိုတော့တစ်ချိန်လုံးကလေးကိုစိတ်တရားရှိရဲဆိုပြီးပြောနေတယ်ပေါ့နော်အမှန်တော့နမျက်တို့တွေရဲ့ဘယ်သူမဆိုးအဲ့ဒီစိတ်ဖြစ်သွားတဲ့စိတ်တရားလေဟိုတရားရာခိုင်နှုန်းပျောက်သွားတယ်ဆိုတာမရှိဘူးကိုရဲ့စိတ်တန်ရာကိုလက်ခံလိုက်မှသာလျင်အဲ့ဒီစိတ်တန်ရာနဲ့ကိုကနေသားကြသွားတာအဲ့တော့ဟိုခလေးဒီလိုသူပြင်ကြက်လေးကဒီလိုမျိုးသူ့မှာအဲစိတ်ထဲမှာသူခံစားချက်ရှိရဲဆိုတာကိုဖုံးကွယ်ထားစရာမလိုဘူးလို့နည်းမျှကတော့ထင်တယ်ဒါမှသာလျင်ခလေးကသူ့ကိုယ်သူလက်ခံပြီးတော့သူ့ကိုယ်သူဒါကို adaptation လုပ်နိုင်မှာဖုံးကွယ်ထားမယ်ခလေးကိုဟိုဒီအကြောင်းကိုအပြောမခံဘူး
အဲ့ဒါမျိုးဆိုလို့ရှိရင်အဲ့ဒါမှတကယ်ကိုစိတ်ဒဏ်ရာပေးနေတာနဲ့တူတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့နည်းကိုယ်တိုင်ကြုံတွေ့ရတဲ့အချိန်မှာနည်းကတော့ကလေးတွေကိုပြောပြလိုက်တယ်အမှန်တိုင်းအဲဆုံးဆုံးချင်းတော့မပြောပြဘူးပေါ့နော်နှစ်လလောက်နေတော့နည်းအမှန်တိုင်းပြောပြလိုက်တယ်ဂျူဂျူကတော့နားမလည်ဘူးပေါ့ဂျူဂျူကတော့အခုချိန်ဒီသူကအဖိုးရှိတော့သူအဖိုးသူစိတ်ကအဖိုးဒီသူအဖေလို့ဖြစ်နေချက်ချက်ကြတော့မဟုတ်ဘူးသူကတိတယ်အာတိတဲ့ခါကျတော့ဟိုစဖြစ်တာပေါ့နော်အထူးသဖြင့်အခုကြောင်းတက်တော့အဲ့လိုသွားကြပါကြဆိုသူများတွေကအဖေမေးပါလာတာပေါ့နော်သူကတော့ကိုပဲရှိတာပေါ့အဲ့တော့မေးတာပေါ့နော်အာတငယ်ချင်းတွေကပပားရှိပြီးတော့သူ့မှာဘာလို့မရှိတာလဲပေါ့နော်အဲ့လိုဆိုဟိုအမေလည်းအဲ့လိုမေးလာတော့မေးဆိုတာဟိုတိတယ်ဒါမဲ့လေဘာဖြေရမှန်းမသိခဲ့ဘူးပေါ့နော်မသိခဲ့ဘူးဒါမဲ့ तू တကယ်မေးလာတဲ့အချိန်မှာကိုလည်းစဉ်းစားမိပြီးပြောလိုက်ဖြစ်တာပေါ့နော်မှန်လားမလားတော့ကိုလည်းမပြောတတ်ဘူးပေါ့နော်အမေကတော့ဘလို့အားပေးလိုက်လဲဆိုတော့အဲသူများတွေကဖေတရားအမေတရားနှစ်ယောက်ပေါင်းတော့မှပြည့်စုံတာကြကြက်နဲ့ကျူကျူလေးမှာ all in one မမေတရားခင်းနဲ့အားလုံးပြည့်ပြည့်စုံစုံရတယ်ပေါ့နော်မမေရစီးပွားရှာပေးတယ်သားတို့လိုချင်တာတွေဝယ်ပေးတယ်သားတို့ပညာရေးထောက်ပံ့တယ်အဲသားတို့ကျန်းမာရေးအတွက်လည်းမမေပဲသားတို့ပျော်ရွှင်ဖို့အတွက်လည်းမမေပဲသားတို့အဲဝေဟာဝိဆာဆိုလည်းမမေပိုင်းလုပ်တယ်မမေပဲလုပ်ပေးတယ်အဲအဲ့လိုဆိုလို့ရှိရင်သားတို့ကပို့ပါမကောင်းလား all in one တယောက်ထင်းနဲ့ရတာပေါ့နော်သူမျက်နှာမျက်လုံးလေးကအယောင်တောက်သွားတာပေါ့နော်သူအဲ့လိုလေသူ့ကိုသူအားရှိသွားစေချင်တာပေါ့နော်အဲ့တော့တချို့ကလည်းကိုယ်ကလေးကိုအဲ့ဒါအယူမပြောနဲ့တော့ပေါ့နော်ဒါပေမဲ့မပြောမဲ့မေ့ထားလို့မှမရဒါအမှန်တရားပဲဒါအရှိတရားပဲလူဆိုတာအရှိတရားကိုလက်ခံရမယ်ကိုသူဒီလိုမျိုးရှိရဆိုတော့ကိုလက်ခံမယ်လက်ခံပြီးတော့ဒါကိုအားနည်းချက်ကိုအာတာချက်အဖြစ်ပြောင်းလဲနိုင်ရမယ်ပေါ့နော်ဒါမျိုးကတော့အဲ့လိုမျိုးခံယူချက်ရှိရဲ့အဲ့တချို့တွေကလည်းဝေဖန်တဲ့ကလေးရဲ့စိတ်ဒဏ်ရာကိုတစ်ချိန်လုံးပြောနေတယ်ဘာညာပေါ့နော်မပြောဘဲနဲ့ဖုံးကွယ်ထားရမှာလားပေါ့နော်ဒါမှအထိပယ်မှမရှိတာဖုံးကွယ်ထားရဲဆိုတာအမှန်တရားအမှန်တရားပဲသိရမယ်သူအဲ့တော့အဲ့လိုလေးအပိဖြစ်တာပေါ့နော်ကလေးကိုလေဟုတ်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကလေးလေးတွေရဲ့ခွန်အားနဲ့လည်းနည်းအများကြီးရှေ့ဆက်နေပါတယ်အဲ့တော့အခုကလေးလေးတွေနှစ်ယောက်ကိုနည်းကိုတိုင်းတယောက်တည်းဘသူရဲ့အထောက်ပံ့မှမပါဘူးကိုတယောက်တည်းအားနဲ့တကယ်ကိုပြည့်ပြည့်စုံစုံထားပေးနိုင်တဲ့အချိန်မှာကိုယ့်ရဲ့ယုံကြည်မှုတွေကလည်းအရန်တိုးလာတယ်ကိုလည်းယုံကြည်လာတယ်ကိုယ့်ရဲ့နေရက်တွေကိုလည်းပျော်ရွှင်လာတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီလိုမျိုးလေးနဲ့ရက်တည်နိုင်နေဆိုတာကလည်းအကုန်လုံးကချစ်ပေးလို့အကုန်လုံးကအားပေးလို့အကုန်လုံးရဲ့ချစ်စိတ်ကလည်းနေရက်အတွက်တကယ်ကိုခွန်အားဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့လိုမျိုးဟိုတယောက်ယောက်ကမခုတ်ဟိုအဲ့လိုမျိုးသူတို့ရဲ့ထင်မြင်ချက်ပေါ့လေထင်မြင်ချက်ကိုရေးလိုက်တဲ့အခါကျရင်တကယ်ခံစားရတာဘယ်တော့ပဲမခံစားရဘူးပျော်ပျော်စိတ်ထဲမှာတော့အနှဲငယ်တော့ခံစားရတာပဲပေါ့နော်။အဲ့လိုမျိုးမဟုတ်ပဲနဲ့အကုန်လုံးလည်းချစ်ပေးကြတယ်အားပေးကြတယ်အဲကိုတွန်းအားတွေပေးကြတယ်ဆိုတော့နည်းတကယ်ကိုအရန်လဲကျေးဇူးတင်ပြီးတော့အရန်လဲခွန်အားတွေဖြစ်ရပါတယ်အဲ့အတွက်လည်းအကုန်လုံးကျေးဇူးအများကြီးတင်ပါတယ်နည်းပြောသွားတဲ့နေရာမှာမှားတာရှိရင်လည်းမျိုးခွင့်လုပ်ပေးပါဒါကတော့ကိုယ့်ရဲ့တဦးတယောက်ရဲ့အမြင်ပေါ့နော်ကိုယ့်ရဲ့ကလေးဒီကိုအဲကိုယ့်ရဲ့ထိန်းချမှုအောက်မှာရှိနေတဲ့အတွက်ဒါကတော့မိဘတယောက်ချင်းစီရဲ့ထိန်းချမှုတွေကတော့မတူကြဘူးပေါ့လေဒါကတော့ကိုယ့်အမြင်နဲ့ကိုယ်ကလေးလေးကြောင်တက်ပြီးတော့လေဒါအနည်းပြန်လည်းပတ်သက်ပြီးတော့တခြားပါလေးအရှင်းလေးလာလို့ရှိတာပါလေးတစ်လုံးဟုတ်ဟုတ်ဒါမြတ်လေးလှုပ်ချင်ပါတယ်တကယ်ဘာဖြစ်လို့ဆိုကိုအဲဆရာဝန်ဘဝကိုဆွတ်လွတ်ပြီးတော့မှဒါမြတ်အနုပညာအလုပ်ကိုရွေးချယ်ခဲ့တာအဲ့လိုဆိုအခုအချိန်မှာလည်းဒါမြတ်အနုပညာအလုပ်လေးကြီးလည်းလှုပ်ဖို့အတွက်စိတ်အားထက်သန်ပါအဲကောင်းကောင်းနှုံးမုံလေးကဒါမြတ်ကိုယ်တိုင်လည်းသဘောကျတယ် quality လေးလည်းစိတ်ချရတယ်အဲ့အတွက်ကြောင့်မလို့ဟိုမိဘပြည်သူတွေကိုလည်းကောင်းကောင်းနှုံးမုံလေးကိုဆန်းပြီးတော့တောက်ကြည့်ဖို့အတွက်လည်းဒါမြတ်ကအကြံပြုချင်ပါတယ်ဝယ်ရလည်းလွယ်တယ်ဟိုတော်တော်များများနေရာတိုင်းမှာလည်းဝယ်ရလွယ်တယ်ဆိုတဲ့အချက်လေးကလည်းအရင်အဆင်ပြေရပေါ့နော်အဲ့တော့နမြက်ကတော့အခုကောင်းကောင်းနှုတ်မုံက၄နှစ်ပြည့်ရနေပြီးတော့နောက်နှစ်ပေါင်းများစွာများစွာတိုင်အောင်လို့အခုလိုမျိုး quality အကောင်းကိုလည်းထိန်းထားနိုင်ပါစေပြီးတော့ဆက်လက်ပြီးတော့အောင်မြင်မှုတွေလည်းအများကြီးရပါစေလို့နမြက်ဆုတောင်းပေးပါတယ်